new born နဲ့ small နှစ်ဆိုင်ရပါမယ်ရှင်ကဲအခုပေါ့နော်ဆိုင်မှာဆိုလို့ရှိရင် new born တိုင်ပါထဲမှာနေတိုင်းကိုမှမပါမဖြစ်လောကကိုမှရောင်းရတယ်ဒီလိုမျိုးဘဲလေးတိုင်ပါလေးပစ္စည်းပြန်ရောက်လာပါပြီရှင်ဒီဘဲလေးတိုင်ပါဆိုလို့ရှိရင် तू က new born size နဲ့ small size ဆိုပြီးတော့မှနှစ်ဆိုင်လာမယ်ပေါ့နော်ညီမတို့ဆိုင်မှာတော့ဒီနှစ်ဆိုင်ကိုတော့ extra ထားရှိပေးထားရယ် new born တိုင်ပါဆိုလို့ရှိရင် तू ကခုရေ80ပါရယ်ပေါ့နော် budget ဆိုရင်လည်း safe ဖြစ်တယ် quality ဆိုရင်လည်း lower premium quality ဖြစ်တာမို့လို့မေတိုင်းကသုံးကြရယ်ဘိုးရင်ကတည်းက new packet ကိုလာရစီစဉ်တဲ့မေတိုင်းကကြတော့ဒီလိုမျိုးဘဲလေးတိုင်ပါကိုပဲဝယ်သွားကြရပေါ့နော်ဒီဝယ်သွားပြီးတော့ဆိုရင်လည်းပဲ review ကတော့ပြန်လာကြရအဲ့မှာ review ကောင်းနေပြီပဲ complete တစ်ခုမှမလာဘူးဒီပစ္စည်းကောင်းတယ်ဒီပစ္စည်းပဲထပ်သုံးချင်တယ် site GT ရှိလားဆိုပြီးတော့ဒါမှမေးကြရပေါ့နော်အဲ့တော့မသုံးရသေးတဲ့မေတွေဆိုလို့ရှိရင်လည်းပဲဒါလေးကိုစမ်းသုံးကြည့်ပထမဆုံးတစ်ထုပ်လောက်ပဲအရင်စမ်းသုံးကြည့် quality ကောင်းမှနောက်ထပ်ဝယ်ပေါ့နော်အဲ့လောက်ထိတောင်မှ network ဆိုင်ကအာမခံထားရနော်အဲ့တော့ဒါလေးကိုလာဝယ်မယ်ဆိုလို့ရှိရင်ဆိုင်လိပ်စာလေးက Usana Plaza နဲ့ Usana လန်နဲ့ကတမလန်ရတာမှာလောကပေးရင်မရှိပဲနဲ့မနက်9:00နေပြီးတော့ညနေ6:00ထိဖွင့်လှစ်ပေးထားပါတယ်ရှင်